ရန်ကုန်မန္တလေးအမြန်လမ်းမကြီးရဲ့ညင်ဦးရံဟာအေးစိန်လွန်းလာပါတယ်။လမ်းဘေးတစ်လျှောက်မှာရှိတဲ့တောအုပ်တွေကနေတိုက်ခတ်လာတဲ့လေးတွေကကားပြင်းမောက်ကနေတဆင့်ကိုတဲ့အထိစိတ်ဝင်သွားစေသလိုပါပဲ။လာပညမဟုတ်ပေမဲ့ကောင်းကင်မှာကျယ်တွေကမိန်ဖြော့ဖြော့လင်းနေပြီးလမ်းမကြီးရဲ့ဟိုးဘက်ဒီဘက်မှာတော့တောအုပ်တွေကမှောင်မဲနေပြီးတခုခုကချောင်းကြည့်နေသလိုခံစားရစေပါတယ်။လမ်းဘေးကမြေရိုင်းပင်တွေကလေးတိုက်လိုက်တိုင်းရိမ့်ထိုးနေတာတွေလူတွေလေးရက်ခေါ်နေလိုမျိုးထင်အောင်ထင်မှားဖြစ်စေပြီးရန်ဖာရန်ကကြားရတဲ့ဇီးကွက်အော်ဒန်တွေကလည်းအသေးရစရာကောင်းလာပါတယ်။အဲ့ဒီလမ်းမကြီးပေါ်မှာမြမပြည်အနှံ့ပြေးဆွဲနေတဲ့အောင်ရနာမှန်လုံကားကြီးဟာမီးအောင်တစ်ဖြတ်ဖြတ်နဲ့မန္တလေးဘက်ကိုဥတီပြီးမိုင်နှုံးအပြည့်နဲ့မောင်းနှင်လာခဲ့ပါတယ်။ကားထဲမှာတော့ခရီးသည်တွေဟာတယောက်တစ်မျိုးအိမ်မောကြနေကြပြီးကားအင်ဂျင်နဲ့ခဟင်းကလွဲလို့ကျန်တာဘာမှမကြရလောက်အောင်တိတ်ဆိတ်နေပါတယ်။ရင်မောင်းဦးထေးကတော့မျက်တောင်မခတ်တန်းရှေ့ကိုကြည့်ပြီးမောင်းနေပြီးမဲ့ဘေးကစပယ်ယာကောင်လေးကြော်စွာကတော့စီဂရက်တလိတ်ကိုခက်မိုက်မိုက်ခဲရင်လမ်းဘေးကမိုင်းတန်တွေကိုလိုက်ကြည့်နေပါတယ်။ကြော်စွာဆိုတာကဒီလမ်းပေါ်မှာဝါရင်နေတဲ့ကောင်လေးဖြစ်ပြီးတရက်စီဆိုတာထက်လူကိုပိုကြောက်တဲ့ဘာမဆိုရင်ဆိုင်ရဲတဲ့တက်တီမျိုးရှိသူပါကားကမိုင်နိုင်25ကိုကျော်လာပြီးမိုင်နိုင်26နားကိုချင်းကန်လာတဲ့အချိန်မှာတော့အင်ဂျင်စီကနေပုံမှန်မဟုတ်တဲ့တကြောက်ကြောက်အတန်တွေထွက်လာပြီးကားစီးလုံးတုံခါသွားကလမ်းမလဲကောင်မာတင်ထိုးရက်သွားပါတော့တယ်ဟင်းအောင်ကြော်စွာကားကဘာဖြစ်တာလဲမသိဘူးစက်ကရုတ်တရက်ကြီးထိုးရက်သွားတာပဲကွာဆရာထေးဘာဖြစ်လို့လဲဗျစီပြတ်တာလားဒါမှမဟုတ်အင်ဂျင်ပူတာလားဗျစီလဲရှိပါသေးတယ်ကွာအပူချင်းလဲတက်မနေပါဘူးဘာဖြစ်တာလဲမသိဘူးကွာစင်းကြည့်အောင်မောင်ရင်တို့ဘာဖြစ်လို့ကားရက်သွားတာလဲအောက်မှာဘာဖြစ်လို့လဲကြောက်စရာကြီးဘာမှမဖြစ်ပါဘူးအန်ဒီအိတ်ဆရာရှိတာစိတ်နေပါကားကခဏလေးနားကျင်လို့ကြီးကြနေတာကျွန်တော်စင်းကြည့်လိုက်ဦးမယ်ဘာမှစိတ်မပူနဲ့ကျော်စွာဟာကားပေါ်ကနေဝုန်းကနေခုန်ဆင်းလိုက်ပြီးဓာမီသလစ်နဲ့ကားကောင်းဘိုက်ကိုလိုက်ကြည့်ပါတယ်ပတ်ဝန်းကျင်ကတော့တင်းကျိုင်းလိုတိတ်ဆိတ်နေပြီးလမ်းမေးကတော့အထဲကနေထူးဆန်းတဲ့အတံပလန်တချို့ထွက်ပေါ်နေလို့ခံစားရပါတယ်ကျော်စွာကတော့ဓားတွေကိုဂယုမဆိုင်ပဲကားပေါ်နက်ကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့အင်ဂျင်ထဲကနေမိခိုးဖြူတွေဥထွက်လာတာကိုတွေ့လေရပါတယ်ဒီနေရာကမိုင်နိုင်26ဖြစ်ပြီးလွန်ခဲ့တဲ့နှစ်အနည်းငယ်ကကားအကြီးကျယ်မှောက်ခဲ့ဘူးတဲ့နေရာဖြစ်နေတာကိုကြော်စွာသိနေပါတယ်နေရာကလည်းအကွေ့ကောက်တိတ်မရှိပဲလမ်းပြောင်ကြီးဖြစ်နေပေမဲ့ဘာကြောင့်ဒီနေရာမှာပဲခဏခဏမတော်တဆဖြစ်နေတာလဲဆိုတာကိုတော့လူတိုင်းအတွက်ဘေးလေးတစ်ခုဖြစ်နေခဲ့တာပါကျော်စွာကားအုပ်ပိုင်းကိုဓာမီနဲ့ထိုးကြည့်နေတော့မှာပဲကားရဲ့နောက်ဖက်မလန်းမကန်းမှာအဖြူရောင်ဝတ်စုံနဲ့ဘင်္ဂလေးတယောက်ရက်နေတာကိုတွေ့လေရပါတယ်မျက်နာကိုတော့စပင်းနေနဲ့ဖုံးထားပြီးလှုပ်ရှားမှုမရှိပဲတောင်းတောင်ကြီးရက်နေတာပါတာမန်လူဆိုရင်တော့ကြောက်လို့အော်ပြင်းမိမှာဖြစ်ပေမဲ့ကျော်စွာကတော့အေးဆေးဆေးပဲစိဂရက်ပြားကိုခါလိုက်ပြီးအဲ့ဒီဘက်ကိုဓာမီနဲ့လှမ်းထိုးလိုက်ပါတယ်ဓာမီရောင်အောက်မှာအဲ့ဒီပုံရိပ်ကတဖြည်းဖြည်းပြောက်ကွယ်သွားပြီးလေထဲမှာတော့ပုတ်စော်နဲ့နန်းနဲ့အနံ့တစ်ခုကဆိုးရွာစာကြံရက်ခဲ့ပါတယ်ကျော်စွာဟာခေါင်းကိုတစ်ချက်ခါလိုက်ပြီးကားအင်ဂျင်ကိုပဲဆက်ပြင်းဖို့ပြင်ဆင်လိုက်ပေမဲ့သူပခုံးပေါ်ကိုအေးဆက်ဆက်လက်တစ်ဖက်ကလာတင်လိုက်တယ်လို့ခံစားလဲရပါတယ်ဟောဗျာဆရာထေခမရကလည်းနောက်ကနေလူကိုလန့်အောင်လုံးနေပြန်ပြီအေးအောင်ကျော်စွာငါကောင်းပေါ်မှာပဲရှိသေးတယ်ဟာမင်းဘလူးနဲ့စကားပြောနေတာလေအော်မဟုတ်ပါဘူးတယောက်ကလာနောက်နေတယ်ထင်လို့ကဲလာအောင်ဆရာထေဒီမှာဝရံကျိုးတွေအကုန်ပြတ်နေတယ်ဗျကျွတ်ကြိုက်တာလည်းမဟုတ်ဘူးတယောက်ကလက်နဲ့ဆွဲပြတ်ထားလို့ပဲဗျအခုကျွန်တော်တို့ဒီမှာတညာလုံးနေရမှာလားဒီနေရာကတဲ6တဲလို့ကြားဦးတယ်ဗျတရေကထမင်းကျွေးမှာမို့လို့ကြောက်နေရလားညီလေးငါရှိတယ်ဘာမှမဖြစ်ဘူးမင်းတို့အထဲမှာပဲငင်ငင်လေးနေကြငါ့ကိုတော့အလုံးလုံးပြရစီဦးကျော်စွာဟာကားအုပ်ပိုင်းမှာဝါယာကျိုးတွေကိုပြန်စစ်ဖို့စူးစမ်းနေတော့မှာပဲထူးဆန်းတဲ့အေးတဲ့တစ်ခုကသူ့ခြေထောက်ကနေတစဉ်ခန္ဓာကိုယ်ထဲကိုစိတ်ဝင်လာတာခံစားလိုက်ရပါတယ်ကားအုပ်ထဲမှာလဲလျောင်းနေရင်ဓာမီနဲ့ဟိုဒီဒီထိုးကြည့်လိုက်တဲ့အခါကားဘိန်းနားမှာဖြူဖြော့နေတဲ့ခြေထောက်တစ်စုံကရက်နေတာကိုတွေ့လေရပါတယ်အဲ့ဒီခြေထောက်တွေဟာတာမန်လူတယောက်ရဲ့ခြေထောက်တွေမဟုတ်ပဲအရည်ပြားတွေကပဲ့ကြွနေပြီးသွေးသိမ်းရှင်ရှင်တွေထွ
ထွက်နေတယ်လို့မျိုးမြင်နေရတာပါကျော်စောဟာတတ်တိခဲ့ပြီးကြောက်လန့်ကြအော်ဟစ်မနေပဲကားအုပ်ကနေဘုံဝန်းထဲထွက်လာခဲ့ပါတယ်အပြင်ရောက်တော့ဘ누구ကမှမတွေ့ရပေမဲ့ကားမှန်ပေါ်မှာတွေးဆင်းနေတဲ့လဝရကြီးတွေကအထင်ရှားပေါ်နေပါတယ်ခရီးသည်တွေကတော့အထဲမှာအိပ်ပျော်နေကြတော့မို့လို့ဒီအချင်းတွေကိုမသိကြသေးပါဘူးကျော်စောဟာစီကရက်ကိုခပ်ပြင်းပြင်းတစ်ချက်ရှိုက်လိုက်ပြီးကားကောင်းပေါ်ကိုပြန်လှည့်ကြည့်လိုက်တဲ့အခါမှာတော့လေကာမှန်ပေါ်မှာခေါင်းမပါတဲ့ကိုလုံးကြီးတစ်ခုကထိုင်နေတာကိုမြင်လိုက်ရပါတယ်အဲ့ဒီကိုလုံးကြီးစီကနေထွက်လာတဲ့ညီးသွားတန်တွေဟာလေထဲမှာပြန်လွင့်နေပြီးငါကောင်းပဲမှလည်းငါကောင်းကိုရှာပေးကြပါဆိုတဲ့အတန်တွေကကြောချစရာကောင်းလာပါတယ်ဟဲ့လူခမရကောင်းကကျွန်တော်စီမှာမရှိဘူးဗျအဲ့ဒီပေါ်မှာထိုင်မနေနဲ့ကားမင်သွားလေဦးမယ်ဗျာစဉ်းစားဗျာအေးအောင်ကြောသွားမင်းဘ누구နဲ့စကားပြောနေတာလဲကွာငါတော့ကြောက်လာပြီဟာတခုခုတော့မှားနေပြီထင်တယ်ဆရာထေကားဘကဖျားပုံကိုမိတွန်းထားလိုက်ပြီးတော့ခီးရဲတွေကိုမနှိုးစင်နဲ့ဦးဒီကောင်ကအညှိုးကြီးပုံရတယ်လွန်ခဲ့တဲ့နှစ်ကကားမောက်ထားတဲ့လူတွေထင်တယ်ဗျကျော်သာစကားပြောလို့မှမဆုံးခင်လေးမှာပဲလမ်းဘေးကတော့ထဲကနေလူအုပ်စုလိုက်လမ်းလျှောက်လာတဲ့အတန်တွေကိုကြားလိုက်ရပါတယ်ခြေတံတွေကလေးလံနေပြီးတယောက်ယောက်ကိုဝိုင်းဝင်လာလိုမျိုးဖြစ်နေတာပါဓာမီနဲ့လှမ်းထိုးကြည့်လိုက်တဲ့အခါမှာတော့မျက်နှာမှာဒဏ်ရာမရဝနဲ့လူလေး9ယောက်ဟာကားစီကိုတရွေ့ရွေ့လျှောက်လာနေကြပါတယ်သူတို့ရဲ့အဝတ်စားတွေကစုပ်ပြတ်နေပြီးတချို့ဆိုရင်လက်တွေခြေထောက်တွေကပုံပြစ်ပန်းပြစ်ဖြစ်နေတာပါဒါဟာအရင်ကဒီနေရာမှာကားမောက်ပြီးသေဆုံးသွားခဲ့တဲ့ခရီးရွယ်တွေရဲ့ဝိညာဉ်တွေဆိုတာထင်ရှားနေပါတယ်အခြေအနေကတပြေးပြေးပိုဆိုးလာပြီးအဲ့ဒီဝိညာဉ်တွေကကားကိုဝိုင်းဆွဲဖို့ကြိုးစားလာကြပါတယ်ကားစီလုံးတိတ်တိတ်တုန်ခါနေပြီးအထက်ကခီးတွေလည်းနိုးလာကြကထိတ်လန့်ကြနဲ့အော်ဟစ်ကုန်ကြပါတယ်ကျော်စာဟာကားရှိကနေရက်ပြီးလက်ထဲကပလျာနဲ့ဝဲဝူလက်ကိုချစ်ချစ်ပါအောင်စုပ်ကင်ထားပါတယ်သူဟာဒီဝိညာဉ်တွေကိုကြောက်မနေပဲသူတို့ကိုဘလို့မောင်းထုတ်ရမလဲဆိုတာစဉ်းစားနေတာပါလေလူထဲမှာအပုပ်နှံတွေကပိုပြင်းထန်လာပြီးအေးစိမ်နဲ့လေတွေကဝေးရတိုက်ခတ်နေပါတယ်မောင်းရင်ဘာတွေဖြစ်ကုန်တာလဲကားကြီးကဘာလို့ဒီလောက်တုန်နေရတာလဲအပြင်မှာလူတွေအများကြီးပဲသူတို့ကဘယ်သူတွေလဲကွာဦးလေဘာမှမကြည့်နဲ့မျက်စိမိတ်တာဒါလမ်းခရီးကအဲ့တယ်တွေလာနှုတ်ဆက်တာကျွန်တော်ရှင်းလိုက်မယ်ဟေးမင်းတို့အလက်ကြလို့တည်သွားတာငါတို့နဲ့ဘာဆိုင်လို့လဲငါကောင်းကိုလွတ်ဆန်းမလွတ်ရင်တော့မင်းတို့တန်တရားလုံးမကြောက်ငါလုံးပြမယ်ကျော်စာရဲ့အော်ဟဲ့တန်ကြောင့်ဝိညာဉ်တွေဟာခဏတာငြိမ်ကျသွားပြီးမြဲခဏကြာမှာတော့ပိုပြီးဒေါရထွက်လာတဲ့ပုံစံမျိုးနဲ့ကားမှန်တွေကိုလက်သေးတွေနဲ့ချစ်တဲ့အတန်တွေထွက်ပေါ်လာတာပါတကြိမ်ချင်းနဲ့အတန်တွေကနားမခံတာလောက်အောင်စူးညမ်းနေပြီးခရီးတဲ့မျိုးသမီးတချို့ဆိုရင်ကြောက်လွန်းလို့ငိုတောင်ငိုနေကြပါပြီကျော်စွာဟာကားဘေးမှာကတ်ထားတဲ့ရေတံဘူးကိုယူလိုက်ပြီးပါဇက်ထဲကနေတခုခုကိုရွတ်ဖက်ကကားပတ်ပတ်လေးကိုပစ်လိုက်ပါတယ်အဲ့ဒီခါမှာတော့ကားကိုဝိုင်းထားတဲ့ဝိညာဉ်တွေဟာမီးလောင်တယ်လို့မျိုးအော်ဟစ်ပြီးနောက်ကိုဆုတ်သွားကြပါတယ်ဒါပေမဲ့အခြေအနေကအေးစစ်စစ်ပြေးသွားမှာမဟုတ်ပါဘူးကားရှိမိုင်တိုင်း26ပေါ်မှာမိန်းကလေးတယောက်ထိုင်နေတာကိုမြင်လိုက်ရပြန်ပါတယ်အဲ့ဒီမိန်းကလေးကတော့ခြားတူတူနဲ့မတူပဲအမတန်လှပတဲ့ပုံစံရှိပေမဲ့သူမရဲ့မျက်လုံးတွေကတော့သွေးရောင်လွှမ်းနေပါတယ်သူမဟာကျော်စွာကိုစိုက်ကြည့်ပြီးလက်ရက်ခေါ်နေလိုမျိုးလုံနေပါတယ်ကျော်စွာဟာသူမစီကိုတပြေးပြေးချင်းရှောက်သွားလိုက်ပါတယ်ကျော်စွာမသွားနဲ့အဲ့ဒါမကောင်းဆိုးပါပဲမင်းကိုခေါ်နေတာစမ်းဘူးနဲ့ဆရာထေဒီလောက်လာတဲ့တရေမာကကျွန်တော်ကိုဘာလုပ်မှလဲ तू ဘာပြောချင်တာလဲဆိုတာသွားမိကြည့်ဦးမှာကဲအလှလေးမင်းကဘာဖြစ်ချင်လို့လဲငါကောက်ကိုဘာလို့ပြအောင်လုပ်တာလဲငါတို့ကခီးတယ်တွေကိုဘေးကြောင်ပို့ပေးရမယ်သူတွေလေအဲ့ဒီမိန်းကလေးကဘာမှပြန်မပြောပဲမိုင်းနယ်26ရဲ့အောက်ချီကိုလက်ညှိုးထိုးပြပါတယ်ကျော်စွာကဓာမီနဲ့အောက်ကိုထိုးကြည့်လိုက်တဲ့အခါမြစ်ပင်တွေကြားထဲမှာတန်းကြီးတက်နေတဲ့ဆွဲကြိုးလေးတစ်ကုန်းကိုတွေ့လေရပါတယ်အဲ့ဒီဆွဲကြိုးလေးကိုကျော်စွာကကောက်ယူလိုက်တဲ့အခါမှာတော့မိန်းကလေးရဲ့ပုံရိပ်ကဝေဝါးသွားပြီးသူမရဲ့ဖြစ်အမှန်တွေကိုကျော်စွာရဲ့ခေါင်းထဲမှာမြင်အောင်လာခဲ့ပါတော့တယ်လွန်ခဲ့တဲ့နှစ်အနည်းငယ်ကအဲ့ဒီနေရာမှာပဲသူမဟာချစ်သူနဲ့အတူကားမောက်ခဲ့ပြီးတေးဆုံးခဲ့တာဖြစ်ခါသူမရဲ့ဆွဲကြိုးလေးပျောက်ဆုံးသွားလို့
အဲ့ဒီနေရာကနေမထွက်ခွာနိုင်မဲ့ဖြစ်နေတာပါကျော်စွာဟာဆွဲကြိုးလေးကိုကြစ်ကြစ်ပါအောင်စုပ်ကင်ထားပြီးသူမကိုဂရိပေးလိုက်ပါတယ်ဒီဆွဲကြိုးလေးကိုဖုန်းကြီးเจ้าမှာအလူလုပ်ပြီးအမျှဝေပေးမယ်လို့ပြောလိုက်တဲ့အခါမှာတော့မိန်းကလေးရဲ့မျက်နှာကပြုံးရွှင်သွားပြီးပျောက်ကွယ်သွားပါတယ်ဒါပေမဲ့ကားကတော့နှိုးလို့မရသေးပါဘူးဘာဖြစ်လို့လဲဆိုတော့တခြားမကျွတ်လွတ်သေးတဲ့ဝိညာဉ်ဆိုးတွေကကျော်စွာကိုရန်ပြုတ်ဖို့စောင့်နေကြလို့ပါပဲအေးငါသိပြီမင်းဆန္ဒကိုငါဖြည့်ဆည်းပေးမယ်အခုတော့ငါကောက်ကိုသွားခွင့်ပြုပါတော့လူကိုတော့လွတ်ပေးမယ်ဒါပေမဲ့မင်းကိုမလွတ်ပေးနိုင်ဘူးမင်းကငါတို့နယ်မြေထဲကိုကျိုးကျော်ဝင်ရောက်လာတာပဲဟာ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 နယ်မြေဟုတ်လားဒီလမ်းကအစိုးရဆောက်ထားတာဗျမင်းတို့နယ်မြေမဟုတ်ဘူးငါ့ကိုရန်လုပ်ချင်တော့လာခဲ့လေဝိညာဉ်ဆိုးတွေကကျော်စွာကိုဝိုင်းတားထားလိုက်ကြပါတယ်လေလူကပုံမလေးလံလာပြီးအသက်ရှူရတာတောင်ခက်ခဲလာပါတယ်ကျော်စွာဟာခါးကြားကဓမြောင်လေးကိုထုတ်လိုက်ပါတယ်အဲ့ဒီဓာတ်ကတာမန်နာမဟုတ်ပဲဆရာကောင်းတယောက်စီကရထားတဲ့အင်္ဂတေပါတဲ့ဓာတ်ဖြစ်ပါတယ်ကျော်စွာဟာဓာတ်ကိုမြှောက်လိုက်ပြီးမြေကြီးပေါ်ကိုစိုက်ချလိုက်ပါတယ်အဲ့ဒီခါမှာတော့ကားဘေးပက်ပတ်လဲမှာမိဝိုင်းသွားတယ်လို့မျိုးအလင်းသားနေထွက်ပေါ်လာပြီးဝိညာဉ်ဆိုးတွေဟာအနာကိုမကက်ရဲပဲအော်ဟဲ့နေကြပါတယ်ကားပေါ်ကခရီးသည်တွေဟာဒီထူးဆန်းတဲ့မြင်ကွင်းကိုကြည့်ပြီးအံ့အားသင့်နေကြပါတယ်ကျော်စွာဟာကားအုပ်ကိုပြန်ဝင်သွားပြီးဝိုင်ယာကြိုးတွေကိုအမြန်ဆုံးပြန်ဆက်ပါတယ်အံ့ဩစရာကောင်းတာကစောနာကပြတ်တောက်နေတဲ့ကြိုးတွေဟာအခုတော့အလွယ်တကူပြန်ဆက်လို့ရနေတာပါပဲကျော်စွာဟာကားအုပ်ကနေထွက်လာပြီးလက်ကိုခါလိုက်ကဆရာထေးကိုကားနှုတ်ဖို့အချက်ပြလိုက်ပါတယ်ဆရာထေးနှုတ်တော့အခုနှုတ်ရင်ရပြီဗျအေးစမ်းကြည့်မယ်ရပြီအားလုံးကားပေါ်တဲ့ဘယ်သူမှနောက်ကိုလက်မကြည့်နဲ့လှည့်ကြည့်ရင်တော့ကိုယ်အစီအစဉ်နဲ့ကိုပဲဗျကျော်စွာကကားအုပ်ကနေထွက်လာပြီးလက်ကဖုံးတွေကိုခါလိုက်တဲ့အချိန်မှာပဲအင်ဂျင်နံကဟဲကနေထွက်ပေါ်လာပါတယ်ဦးထေးကဝမ်းသာအားရနဲ့လေဘာကိုနင်းလိုက်ပြီးမဲ့ကားကရှေ့ကိုဒဇလေးမှမရွေပဲဖြစ်နေပါတယ်ကားဝင်းတွေကရှင်သက်ချနေတာလည်းမဟုတ်ပဲတခုခုကနောက်ကနေဆွဲထားလိုမျိုးတင်းခံနေတာပါကျော်စွာကဓာမီနဲ့ကားနောက်ပိုင်းကိုလှမ်းထိုးကြည့်လိုက်တဲ့အခါမှာတော့မြင်ကွန်းကကြောက်စရာကောင်းလာပါတယ်အစောနာကလမ်းပေါ်မှာတွေ့ခဲ့တဲ့ဝိညာဉ်တွေတင်မကပဲအခုတော့အရေးအတွက်ဟာစက္ကန့်လောက်ရှိနေပြီးသူတို့အားလုံးကကားနောက်မီးကိုဝိုင်းပြီးဆွဲထားကြတာပါသူတို့ရဲ့မျက်နှာတွေမှာအသားတွေရော့ကျလာပြီးမျက်လုံးတွေကတော့အမုန်းတရားတွေနဲ့ကြော်စကိုစိုက်ကြည့်နေကြပါတယ်အဲ့ဒီအချိန်မှာပဲကားထဲကခီးတဲ့တွေစီကနေစူးစူးဝါးဝါအဟဲတန်ကြီးတန်ထွက်ပေါ်လာပါတယ်အသက်50ကျော်လောက်ရှိတဲ့ခရီးတဲ့အမျိုးသမီးကြီးတစ်ယောက်ဟာရုတ်တရက်ထရမ်းကနေထရက်ပြီးလူမုတ်တဲ့အတန်ကြီးနဲ့ဟာသက်ရေမောနေပါတယ်သူမရဲ့မျက်လုံးတွေကတခါတည်းလန်တစ်သွားပြီးပါးစပ်ကနေလည်းအမြုပ်တွေထွက်နေပါတယ်ဒါဟာဝိညာဉ်စိုးတစ်ခုကလူကိုယ်တဲကိုပူးဝင်လိုက်တယ်ဆိုတာထင်ရှားနေပါတယ်ကားတစ်စီးလုံးရုပ်ရည်ဆန်ကပ်ဖြစ်ကုန်ပြီးခရီးသည်တွေဟာကြောက်လန့်တဲ့ကြားနဲ့ကားတကားကိုတွန်းပွန့်ဖို့ကြိုးစားကြပေမဲ့တကားတွေကလည်းအပြင်ကနေပိတ်ထားသလိုမျိုးလုံးဝဖွင့်မရတော့ပါဘူးကျော်စွာဟာအခြေအနေကိုမြင်တာနဲ့ကားပေါ်ကိုအမြန်ပြေးတက်သွားပြီးခါးကြားကအင်းနဲ့ထားတဲ့လက်ကင်ဘွားကိုထုတ်ခါလိုက်ပါတယ်ကျော်စွာလုံးမအောင်ဒေါ်လေးမြတ်ကိုဝိညာဉ်ဝင်ပူးနေပြီငါတို့အားလုံးဒီမှာသေကုန်ကြတော့မှာလားကွာဆရာထေးစီယာတိုင်းကိုမြဲမြဲကင်တာဘာပဲဖြစ်ဖြစ်ရှေ့ကိုပဲကြည့်ကျွန်တော်တောင်းဝင်ထားလိုက်ဟေးမင်းဘယ်ကအကောင်လဲငါခီးတဲ့ကိုလွတ်ဆန့်မင်းတို့ကလမ်းမသေးလို့မကျွတ်လက်တာကိုငါတို့ကိုလာဒုက္ခပေးလို့မရဘူးအခုကြင်ထွက်သွားမလားငါလည်းနဲ့ငွေပြန်သွားမလားငါတို့ကဖော်လို့ကျင်တာမင်းတို့အားလုံးဒီညငါတို့နဲ့အတူဒီလမ်းမပေါ်မှာအိပ်ပျော်သွားရမယ်ဟာဝိညာဉ်ပူနေတဲ့အမျိုးသမီးကြီးကကျော်စွာရဲ့လေပင်ကိုအသင့်ခုံအုပ်ဖို့ကြိုးစားပါတယ်ဒါပေမဲ့ကျော်စွာကတော့လင်းမြန်စွာပဲရှောင်လိုက်ပြီးလက်ထဲကအင်းပေါ်ဝါနဲ့အမျိုးသမီးရဲ့နဖူးကိုအားနဲ့ရိုက်လိုက်ပါတယ်ထွက်သွားစမ်းကျော်စွာကအတန်ကိုအော်ရလိုက်တဲ့အခါမှာတော့အမျိုးသမီးကြီးရဲ့ကိုယ်ထဲကနေမိကိုအမဲရောင်ပိုးရဲတစ်ခုဝုန်းကနဲ့လွန့်ထွက်သွားပြီးကားနောက်မှန်ကိုတိုးထွက်သွားပါတယ်အမျိုးသမီးကြီးလည်းပျောက်ခွေသွားပြီးလက်ကျသွားပြီးမဲ့အပြင်ကဝိညာဉ်တွေကတော့အလျှော့မပေးသေးပါဘူးသူတို့ကကားမန်ဒီကိုလက်သေးတွေနဲ့ချစ်နေတဲ့အတန်က
နားထဲမှာတန်ချောင်းနဲ့ထိုးနေလိုမျိုးဆူရှာနေပါတယ်ဒီကြားထဲမှာထူးဆန်းနာကကားရှိမီးအောင်ထဲမှာလမ်းမကြီးဟာတဖြည်းဖြည်းပြောက်ကွယ်သွားပြီးတော့အမဲကြီးတစ်ခုပေါ်လာတာပါဦးထေးကကြောက်လန့်တကြားနဲ့ဘရိတ်ကိုနင်းထားပြီးမဲ့ကားကတော့နောက်ကိုတဖြည်းဖြည်းဆွဲခေါ်ခြင်းခံနေရပါတယ်ကျော်စွာဟာကားကောင်းထဲကိုပြန်ဝင်သွားပြီးရှေ့မှန်ကိုကြည့်လိုက်ပါတယ်ရှေ့မှာလမ်းမမရှိတော့ပဲခြောက်ကဘာကြီးတစ်ခုလိုဖြစ်နေတာကိုတွေ့လိုက်ရပါတယ်ဒါဟာဝိညာဉ်တွေကသူတို့ကိုမျက်လှည့်ပြပြီးလမ်းမအောင်လုပ်နေတာပါကျော်စွာဟာခရီးသည်တွေကိုငြိမ်ငြိမ်နေဖို့အမိန်ပေးလိုက်ပြီးသူ့ရဲ့နောက်ဆုံးလက်နဲ့ဖြစ်တဲ့ရှင်းအောင်မန်တန်တစ်ခုကိုရွတ်ဖတ်ဖို့ပြင်ဆင်လိုက်ပါတယ်အားလုံးဖျားစာရွတ်ကြအတန်ထွက်เสียမလို့ဘူးစိတ်ထဲကနေရွက်ဘယ်သူမှကားအပြင်ကိုလှည့်မကြည့်နဲ့အခုရှင်းမလမ်းမရှိတော့ဘူးဗျ၆ကြီးဖြစ်နေပြီဆရာတိကောင်းကိုရထားပါဦးမရနဲ့ဆရာတိရှင်းကိုပဲနင်းမြင်းမြင်ရတဲ့၆ကြီးကအတူကြီးအဲ့ဒါမကောင်းဆိုးဝါးတွေလမ်းပြတဲ့နမ်းမှာကျွန်တော်ရွတ်တဲ့အတိုင်းလိုက်ရပြီးအချိန်နဲ့မောင်းချလိုက်မဖြစ်ဘူးကျော်စွာကြသွားရင်ငါတို့အားလုံးသေကုန်မှာပေါ့ကျော်စွာဟာဦးထေးရဲ့ပကုံးကိုခတ်တင်းတင်းဆုပ်ကိုင်လိုက်ပြီးကျွန်တော်ကိုယုံစမ်းမလို့တခွန်းနဲ့ပြောလိုက်ပါတယ်ဦးထေးလည်းကျော်စွာရဲ့မျက်လုံးထဲကတတ်တည်တွေကိုမြင်လိုက်ရတော့စိတ်ကိုတင်းလိုက်ပြီးလီဘာကိုအကုန်နှင်းချလိုက်ပါတယ်ကားကြီးဟာအင်္ဂနဲ့အတန်နဲ့သူရှေ့ကကြောက်ကဘာကြီးတဲ့ကိုထိုးဆင်းသွားတယ်လို့ခံစားလိုက်ရပါတယ်ခီးတဲ့တွေအားလုံးအော်ဟဲကုန်ကြပြီးကားတစ်စလုံးလည်းပြင်းထန်စွာလှုပ်ခါသွားပါတယ်ဒါပေမဲ့စက္ကန့်အနည်းငယ်ကြာမှတော့ကားဟာမြေပြင်ပေါ်ကိုငင်းငရဲပြန်ကျသွားပြီးရှေ့မှာအမြန်လမ်းမကြီးရဲ့ကတ္တရာလမ်းကိုပြန်မြင်လိုက်ရပါတယ်အစောနာက၆ကဘာကြီးဆိုတာဟာတကယ်ပဲမြင်းလက်တစ်ခုသာဖြစ်နေခဲ့တာပါဒါပေမဲ့ဒုက္ခကမပြီးသေးပါဘူးကားနောက်ကနေလိုက်လာတဲ့အတန်တွေကပိုပြင်းနှိကပ်လာပါတယ်ကျော်စွာကနောက်ကိုလှည့်ကြည့်လိုက်တဲ့အခါကားမှန်မှာကပ်ပါလာတဲ့ဝိညာဉ်တစ်ခုကိုတွေးလိုက်ရပါတယ်အဲ့ဒီဝိညာဉ်ကကားမှန်ကိုခေါင်းနဲ့အတင်းတိုက်ပြီးမှန်တဲ့ကအကြောင်းတွေထွက်ပေါ်လာပါပြီကျော်စွာဟာကားပေါ်မှာပါလာတဲ့အရန်စီပုံးကိုယူလိုက်ပြီးစီနှဲငယ်ကိုလက်မှဆွတ်လိုက်ပါတယ်ပြီးတော့အင်္ဂွက်သေးကိုလက်ပွားမှရေးဆွဲလိုက်ပြီးကားမှန်ကိုဝုန်းကနေရိုက်လိုက်ပါတယ်အဲ့ဒီခါမှာတော့ဝိညာဉ်ဟာမီးလောင်လို့တလို့မျိုးအော်ဟစ်ပြီးလမ်းပေါ်ကိုလွန့်ကျကြံရက်ခဲ့ပါတယ်ဟာဘလို့လဲအားလျောက်ကိုမီးစမ်းကြည့်အောင်မလားမင်းတို့တွေကလူကိုဒုက္ခပေးလွန်းလာပြီကျောစွာမိုင်းနဲ့26ကိုကြော်ပြီလားဟာလမ်းတွေကိုမမှတ်မိတော့ဘူးကွာမကြော်ရဘူးဆရာလမ်းကဝိုင်းနေတာဒီကောင်တွေကကျွန်တော်တို့ကိုပတ်ချလဲအောင်လှုပ်ထားတာအခုကျွန်တော်လမ်းဖွင့်ပေးမယ်ကားဟာမိုင်းနဲ့26ကိုခါပြန်ရွေ့ပြန်ဖြစ်နေတာကိုကြောစွာတတိထားမိလိုက်ပါတယ်ဒါဟာဝိညာဉ်တွေကနယ်မြေတစ်ခုလုံးကိုပိတ်ဆို့ထားတဲ့လမ်းပိတ်ခြင်းအသက်ကိုတုံးထားတာပါကျော်စွာဟာကားကိုခဏရပ်ခိုင်းထားလိုက်ပါတယ်ဦးထေးကကြောက်လန့်တကြားနဲ့ညင်းပေမဲ့ကျော်စွာကကားပေါ်ကနေဆင်းသွားပါတယ်လမ်းဘေးမှာရှိတဲ့တပ်ပင်အိုကြီးတပင်ရဲ့အောက်မှာနတ်စင်အိုကြီးတစ်ခုရှိနေတာကိုသူတွေ့လိုက်ပါတယ်အဲ့ဒီနတ်စင်ဟာနှစ်ပေါင်းများစွာကတည်းကဘယ်သူမှမပြုတ်ပြင်ပဲထားခဲ့တာကြောင့်စုပ်ပြတ်နေပြီးအဲ့ဒီမှာရှိတဲ့နတ်ကလည်းဝိညာဉ်ဆိုးတွေရဲ့လွှမ်းမိုးမှုကိုခံနေရပုံပါပဲကျော်စွာဟာနတ်စင်ရှေ့မှာရပ်လိုက်ပြီးသူ့လက်ထဲမှာပါလာတဲ့ရေတံဘူးနဲ့တောက်ရည်ကက်လူလိုက်ပါတယ်ပြီးတော့သူ့မှာပါလာတဲ့အကျွေးစိတ်တချို့ကိုနတ်စင်ပေါ်တင်လိုက်ပြီးခက်မိုက်မိုက်စကားပြောလိုက်ပါတယ်သူပြောတဲ့အချိန်မှာပဲလမ်းဘေးကတောအုပ်ထဲကနေလေပြင်းတွေတက်ခတ်လာပြီးတပ်ပင်တွေကကြိုးကြမတက်ရိမ့်ထိုးနေပါတယ်ဝိညာဉ်ဆိုးတွေကလည်းကျော်စွာကိုဝိုင်းထားကြပြီးမဲ့ကျော်စွာကတော့အေးဆေးဆေးပဲစီဂရက်လက်ကိုထွန်းလိုက်ပါတယ်ကဲဒီနေရာကအဆောင်ရှောက်တွေနားထောင်ကျွန်တော်တို့ကလမ်းသားလမ်းတာခီးတယ်တွေပါမင်းတို့ကိုလည်းငါတို့ဘာမှမစော်ကားဘူးဒီမှာတောက်ရင်တဲ့အလူငွေငါတို့ကိုလမ်းပုံပေးမင်းတို့အချင်းချင်းနိုင်ရစားနေတာကိုတော့ငါကြည့်မနေနိုင်ဘူးအောင်မမင်းကဘာမို့လို့ငါတို့ကိုမိန်ပေးနေတာလဲငါကဘာမှမဟုတ်ဘူးဒါပေမဲ့ငါနောက်မှာပါလာတဲ့ဆရာတော်ကမင်းတို့ကိုတစားစီလုံးပြနိုင်တယ်ကဲမင်းတို့ရွေးမလားလမ်းဖွင့်ပေးမလားဒါမှမဟုတ်ဒီနေရာကိုငါအကုန်မိတိုက်ပြရမလားကျော်စွာရဲ့ပြတ်သားတဲ့စကားကြောင့်လေးပြင်းတွေကရုတ်တရက်ငြိမ်ကျသွားပါတယ်နတ်စင်စီကနေအလင်းဖြော့ဖြော့လေးတစ်ခုထွက်လာပြီးဝိညာဉ်ဆိုးတွေဟာတပြေးပြေးနောက်ကိုဆုတ်သွားကြပါတယ်ကျော်စွာဟာကားပေါ်ကိုပြန်တက်လိုက်ပြီးဦးထေးကိုမောင်းဖို့ချစ်ပြလိုက်ပါတယ်
ခုတစ်ခါမှာတော့ကားဟာပေါ်ပါစွာနဲ့ရှေ့ကိုရွှေ့သွားပြီးမိုင်တိုင်26ကိုကျော်ဖြတ်နိုင်ခဲ့ပါတယ်ကားနောက်မှာတော့အစောနာကမင်္ဂလေးဝိညာဉ်ကရပ်ပြီးကျော်စွာကိုလက်ရနှုတ်ဆက်နေတာကိုတွေ့လိုက်ရပါတယ်သူမရဲ့မျက်နှာမှာအမုန်းတရားတွေမရှိတော့ဘဲကျေးဇူးတင်တဲ့အမှုရာတွေပေါ်နေတာပါကားတိုင်းမှာရှိတဲ့ခရီးသည်တွေကလည်းတပြင်းချနိုင်ကြပါပြီဒါပေမဲ့အားလုံးဟာထိတ်လန့်စရာညတညကိုဖြတ်တန်းခဲ့ရတာကြောင့်စကားတစ်ခွန်းမှမပြောနိုင်ပဲတိတ်ဆိတ်နေကြပါတယ်ကျော်စွာကတော့ဘာမှမဖြစ်ခဲ့တယ်လို့မျိုးနောက်ထပ်စီးကရက်တစ်လက်ကိုထွန်းလိုက်ပြီးမန်ထဲကနေမြင်နေရတဲ့လမ်းမကြီးကိုကြည့်နေပါတယ်နေအောင်ကြီးဖြော့ဖြော့လေးကကောင်းကင်ယံမှာပေါ်ထွက်လာပြီးအမောင်တို့ကတပြေးပြေးပြောက်ကွယ်သွားပါပြီကျော်စွာမင်းတကယ်ပဲတော်ပါတယ်ကွာမင်းနာမပါရင်ငါတို့ဘာဖြစ်ကုန်မလဲမသိတော့ဘူးဆရာထေးကလည်းဒါကကျွန်တော်တို့လုပ်ပဲလေခရီးသည်တွေကိုဘေးကင်းအောင်ပို့ရမှာကကျွန်တော်တို့တောင်းမယ်နောက်တစ်ခါတော့ဒီနေရာမှာကားမရနဲ့တော့ဗောမောင်ရင်ကျေးဇူးတင်ပါတယ်ကွယ်ဒေါ်လေးကိုကယ်တင်ပေးလို့ရပါတယ်ဒေါ်လေးရဲ့အိမ်ရောက်ရင်တော့ဖះသားလေးအားရပါရရွေးလိုက်အောင်ဗောမန္တလေးမြို့ထဲကိုကားကြီးဝင်လာတဲ့အချိန်မှာတော့မြို့လူမြို့သားတွေကလမ်းပေါ်မှာသွားလာနေကြပြီးပုံမှန်မနခင်းတစ်ခုကိုပိုင်ဆိုင်နေကြပါတယ်ညကဖြစ်ခဲ့တဲ့ထိတ်လန့်စရာကိစ္စတွေကိုတော့ဘယ်သူမှသိမှာမဟုတ်ပါဘူးကားဂိတ်ကိုရောက်တဲ့အခါခရီးသည်တွေဟာကျော်စွာကိုကျေးဇူးတင်စကားတွေပြောပြီးဆင်းသွားကြပါတယ်ကျော်စွာဟာကားပေါ်ကနေဆင်းလိုက်ပြီးညကရခဲ့တဲ့ဆွဲကြိုးလေးကိုထုတ်ကြည့်လိုက်ပါတယ်နေအောင်မှာအဲ့ဒီဆွဲကြိုးလေးကတလက်လက်တောက်ပနေပါတယ်ကျော်စွာဟာမြို့ထဲမှာနာမည်ကြီးဖုံးချောင်းတစ်ချောင်းကိုသွားပြီးဆွဲကြိုးလေးကိုအလူလောက်ခါညကသွေးခဲ့တဲ့မင်းကလေးနဲ့အမြန်လမ်းမပေါ်ကမကျွတ်မလွတ်သေးတဲ့ဝိညာဉ်တွေအတွက်အမျှပေးဝေခဲ့ပါတယ်သူเจ้าကထွက်လာတဲ့အချိန်မှာစိတ်ထဲမှာပေါ်ပါသွားတယ်လို့ခံစားလိုက်ရပါတယ်အမြန်လမ်းမကြီးပေါ်မှာမိုင်တိုင်26ဆိုတာကတော့ကားသမားတွေအတွက်အမတ်တရားတစ်ခုဖြစ်နေအောင်မှာပါဒါပေမဲ့ကျော်စွာကတော့နောက်ထပ်ခရီးစဉ်တွေအတွက်အသင့်ဖြစ်နေပြီဖြစ်တယ်လို့နောက်တစ်ချိန်မှာအမောင်လူတွေကဘလို့ခက်ခဲမျိုးမဆိုရင်ဆိုင်ဖို့တတ်သိတွေပြည့်ဝနေပါတော့တယ်တကားလေးဒီဆွဲကြိုးကတော်တော်လေးဟောင်းနေပြီပဲဘဲကရလာတာလေလမ်းမေးကကောက်ရလာတာပါဖုံဖုံပိုင်ရှင်ကတော့မရှိတော့ပါဘူးသူတို့လေးတွေကောင်းရသူကလေးရောက်ပါစေလို့ဆူတောင်းပေးပါတယ်ဖေရဟေးအောင်ကျော်စွာကားဆေးပြီးပြီလားကွညနေပြန်ထွက်ရမှာနော်ဟုတ်ကဲ့ဆရာတေးလာပြီဗျို့ဒီညတော့ဘယ်မှန်းနဲ့မှအိပ်ရမလဲမသိဘူးဟာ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 နားဆင်ပေးခဲ့ကြတဲ့ဒေါတာရှင်မိဘပြည်သူပေါင်းတို့ပေါ့ခင်ဗျာကျွန်တော်ရဲ့မိုင်26ဆိုတဲ့ကားလမ်းမပေါ်ကတရက်တစီများအပိုင်းလေးကတော့ဒီနေရာမှာတင်ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်နောက်လာမယ့်အပုတ်တွေမှာလည်းဘုံမစိတ်ဝင်စရာကောင်းတဲ့ဇာတ်လမ်းကောင်းလေးတွေကိုတင်ဆက်ပြီးသွားမှာဖြစ်လို့ကျွန်တော်ရဲ့ညာလန်း Horror Story Channel လေးကို Like and Subscribe လုပ်ဖို့မမေ့ခဲ့နဲ့နော်ဒေါတာရှင်အပေါင်းရွှင်လန်းချမ်းမြေ့ကြပါစေခင်ဗျာကျွန်တော်ကတော့တင်ဆက်သူမျိုးလိုက်မင်းပဲဖြစ်ပါတယ်ရန်ကုန်မန္တလေး